ဆာလံချံခန်းကြီးတရားနဲ့ရှေးအငယ်1မှ6အိုးဖျားသခင်အကျွန်ုပ်နှလုံးသည်တည်ကြည်ပါ၏တည်ခြင်းဆိုပါမည်ဝိညာဉ်ပါလျက်ချီးမွမ်းထောမနာပြုပါမည်တရောနှင့်ဆောင်းတို့နိုးကြလော့ငါလည်းစောစောနိုးမည်အိုးထာဝရဖျားပရိသတ်အလယ်၌ကိုရော့ကိုချီးမွမ်းပါမည်လူမျိုးတို့တွင်ကိုရော့အားထောမနာတည်ခြင်းဆိုပါမည်အကြောင်းမူကားယူနာတော်သည်ကောင်းကင်သို့၎င်းတစ္ဆာတော်သည်မိုးတိမ်တို့၎င်းမိပါ၏။အိုဖျားသခင်ကောင်းကင်မြင့်သည့်ထက်ကိုရောကြီးမြင့်တော်မူစေတည်း။မြေကြီးတပင်လုံးကိုဘုံတော်လွှမ်းမိုးပါစေတည်း။ချစ်တော်မူသောသူတို့သည်ချမ်းသာရမည်အကြောင်းအကျွန်ုပ်စကားကိုနားထောင်၍လက်ရလက်ယုံတော်အားဖြင့်ကဲတင်တော်မူပါ။အငယ်ခုနှစ်မှ73တန်ရှင်းခြင်းပါရမီတော်ကိုတိုင်တည်၍ဘုရားသခင်သည်ဗျာဒိတ်ထားတော်မူသောကြောင့်ငါသည်ဝမ်းမြောက်မည်ရှေခင်မြို့ကိုပိုင်းခြားမည်သူကုတ်လေပြင်ကိုတိုင်းထွာမည်ဂိလတ်ပြည်ကိုငါပိုင်ရ၏မနာရှေပြည်ကိုလည်းငါပိုင်ရ၏အေဖရိပြည်ကငါဦးကောင်း၏အစွမ်းဖြစ်ရ၏ယူရာပြည်ကငါ၏လွတ်တော်ဖြစ်ရမည်မောဘပြည်ကငါ၏ချိုးအိုးဖြစ်ရ၏အေလုံပြည်ကငါခြေနင်းရာဖြစ်ရ၏ဖိလိပ္ပိအပေါ်မှာအောင်တန်နှင့်ကြွေးကြော်မိအာချီသောမြို့တဲသို့ငါကိုအဘယ်သူတွင်ပေးမည်နီအေရုံပြည်သို့ငါကိုအဘယ်သူလမ်းပြမည်နီအိုးဖျားသခင်အကျွန်ုပ်တို့ကိုစွန့်ပစ်တော်မူသောကိုတော်သည်ပြုတော်မူမည်မဟုတ်လောအိုးဖျားသခင်အကျွန်ုပ်တို့ဘူချေနှင့်အတူကြွတော်မမူသောကိုတော်သည်ပြုတော်မူမည်မဟုတ်လောဒုက္ခနှင့်ကင်းလွတ်စေခြင်းဟံမဆတော်မူပါလူတို့ဒီကဲတင်ခြင်းကမတတ်နိုင်ကြပါဘုရားသခင်အားဖြင့်ငါတို့ဒီရဲ့ရင်စွာပြုကြမည်ငါတို့ဤရန်သူများကိုကိုတော်တိုင်နင်းတော်မူမည်